ကျောင်းမှာကဗျာရေးရဲ့စားရဲ့အဲ့လိုပေါ့အမှုပညာယူယူလာတော့ရှစ်တန်းကျောင်းသားဘဝမှာကျောင်းမှာဆရာကြီးရောရှင်းဆိုတာကောင်းတယ်ပေါ့နော်အဲ့လိုဘဝနေပြီးတော့အဲ့ပိုးကယူသွပြီးတော့ပါလာလိုက်တာစေရမ်းမအောင်ဘူးကိုယူတာအဲ့တော့စိတ်လုံးယူတာနုမစက်နဲ့ငါကိုနေငလေးဟာယောဂီတာတီဗီကိုဆိုလိုက်အဲ့ပွဲကိုပြတ်ခဲတဲ့နေရင်ပြန်လဲကြည့်တော့ဝေချင်း6ယောက်ပေါ့ယောက်ျားလေး3ယောက်မိန်းကလေး3ယောက်မွေးတယ်အကိုအကြီးဆုံးလဲဆရာဝန်အမလည်းဆရာဝန်အကြီးလည်းအမငယ်လည်းဆရာဝန်အမကြီးကစုံတယ်မရှိတော့ငါယောက်ျားလားဟောကိုတို့ကအမေတယောက်တည်းကနေရက်တီဗီကိုတို့ဘောရုံးနေလားကိုလေးနှစ်သားမှအဖေဆုံးတယ်အဖေဆိုဘာမှတော့မသိလိုက်ဆိုအမေမုတ်ဆိုးမကြီးကနောက်အိမ်အောင်တော့မပြူပဲနဲ့အဲ့တော့မှအကိုအကြီးဆုံးဒေါက်တာခင်မောင်ဦးဆိုဒီလေကိုချစ်တဲ့အကိုကြီးက first year စပြီးဈေးချောင်းပထမနှစ်တက်တော့ကျန်တာတွေကဘာမှဖြစ်သေးဘူးကိုတော့ငယ်ဘဝကိုဖြတ်တော့အမေဘာလဲဆိုတာဘလို့ခံစားပြီးဘလို့ချီတက်လဲဆိုတတိကျကျတော့မပြောတတ်ဘူးဒါပေမဲ့ intern to zan သောအာဇာနီမကြီးလို့ပြောလို့ရအမေကစပြီးကိုတို့ပြောထောင်နေချိန်မှာဝတ်သူအင်းဒီရမုံဝတ်ခြေလေးစံတက်ပြီးတော့အဲ့ဒီဘုံကနေကိုတို့အစယုံပြီဒါပေမဲ့ကိုတို့ပြန်ပြီးတော့နောက်ပိုင်းပေါ့ကိုတို့အရွယ်လေးရလာတဲ့အချိန်မှာတိတယ်အတိရအဖိုးကအင်းအားပေးတာသူ့သမီးကိုကြောတက်တက်ပြီးလောကကြီးကိုအရှုံးပေးစရာမလိုဘူးဆိုတဲ့စိတ်ကိုအဖိုးကရိုက်သွင်းတာဒါပေမဲ့ကိုတို့မှီတဲ့အချိန်မှာအမေကစိန်ပေါ့စိန်ရောင်းဝယ်မှာအကဲဖြတ်တာရွေးတာချဲတာအရန်တော့အဲ့ဒီအရောင်းဝယ်နဲ့ကိုတို့လို့ဖြစ်အောင်လုပ်ပြီးတော့မညာအလုံးနာရွှေရှိရင်ဘဝကတော့ချင်းလို့ဆိုခြင်းတဲ့အစာရဲ့အစာဟာကိုတချင်းဆိုခြင်းအမေကိုငိုပြီးပြောတာကိုချစ်တန်းကြောင်းသားတွေကတချင်းဆိုတော့အဲ့ဒီကပိုးပါပါအမှန်နဲ့ဖြစ်ချင်တာကုံတဲ့ဟမ်ကိုဒီဈေးရောင်းဈေးဝယ်ကိုကြောင်းကျင်လာတဲ့လူပေါ့အဲ့ဒီကနေပြီးတော့မှနေနေတော့ကျောင်းမှာကဗျာရေးရဲ့စားရဲ့အဲ့လိုပေါ့အမှုပညာယူယူလာတော့ချစ်တန်းကြောင်းသားဘဝမှာအဲကျောင်းကောင်စီတချင်းတို့ဘာလို့ဟောမှတ်မှတ်ရပြောရင်လည်းအရှိကြီးဖြစ်မှာနော် biography ပါတာအနည်းနဲ့များလေးပေါ့တချင်းဆိုတော့ကိုယ့်အကောင်တချင်းလေးဆိုရင်တချင်းကြက်နေရပေါ့ဟုတ်ဒါတာတာတို့မိပါများတို့စီအဲ့တော့လမ်းစဉ်ပါတီတို့ရှေ့ဆောင်တို့တေဇတို့ဆိုတာပေါ်တဲ့အချိန်လမ်းစဉ်ပါတီကိုဒီတို့ကြိုးစုံမြေမာနဲ့ထာနဲ့မှာတချင်းကြက်နေအကိုတို့ဗမာစာတင်တဲ့ဆရာဦးစိန်ဝင်းဆိုတာเสียกูจิโอ้ชื่อโซราเลยก่อสกะลงกูเป็ดเป็ดตาตาปีตาตายุ่นไหนเลยก่อเสียมาอยู่ပြောมั้ยเออกระหม่อมญูกูนามแม่ยินอ่ะกระหม่อมญูกระหม่อมญูลาโอเช่นบอกซูอ้าเสียมาจ่อจ่อเจ้าเลยไม่รู้ป่ะเนี่ยซูกูซูอ่ะเสียมาอยู่อ่ะပြောอยู่เช่นบอกอยู่อู้อ่ะญีติเช่นบอกตุกะเลซอตะชิเบซิเบเวมันซากาตรีมิเรยูพูตะติงเยเซงงะตะเกเบวาซอวาไตบงเนทาวชุตตาชิตตันเอ่อพะเช่มาจองกอกซีชิ้นซอพี่แต่กะจาโอ้ทีวายอ่ะมะมะยะเปียวเจ้ซอยิงไอ้ทีวายมาลีดกิเตอร์ดีเรลูกะอซอรอเคมาวทูတို့နဲ့ချင်းတိုက်ချင်းတိုက်ဆိုအဲ့ရောတော့ကွာဂီတာသိမ်းမအောင်ပါအများဆရာကြီးတွေဟာဆိုဂီတာပဲသိမ်းမပြုတ်ပြီးတော့အဲ့လိုဘဝနေစရတယ်ချင်းဆိုပြုတ်ကောမဲကျောင်းကမိကျောင်းသားမိဘဆရာအသင်ဟိုစီဝေးကိုဟိုစုံညီရဲ့အချိန်ဟာ only တော့လေအဲ့ဒီကကိုကိုကကငါကွာအဲကျောင်းမှာဆရာကြီးရောချင်းဆိုတာကောင်းတယ်ပေါ့နော်
အဲ့လိုဘဝနေပြီးတော့အဲ့ပိုးကယူသွပြီးတော့ပါလာလိုက်တာစေနှမအောင်ဘူးကိုယူတာစပြီးစေနှမ်းနဲ့ကိုကမဖြေတာဟဲ့ဘယ်လောက်ဆိုးလဲဆိုတော့ဖြစ်ချင်တယ်ကြိတ်ပြီးယူဂီတာတွေတီးအော်စီကော့ကိုင်းရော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 င်းအဲ့လိုဘဝနေစရင်လည်းစိတ်ပဲရှိတာမပါဘူးအစဲရန်လည်းမအောင်ဘူးဆိုအဲ့တော့တင်မောသားခက်ကဲငါသားမဖြစ်ဘူးအသက်ကလည်း18နှစ်လောက်19နှစ်လောက်ဖြစ်လာပြီရောရောရောနဲ့အသက်20လောက်ဝင်တင်မောလိုက်ရမယ်ဟောတင်မောသားဒီချောင်းစီဒီစီရောပတ်စပို့တို့လိုပါလှုပ်ပြီးပြီအောင်ငါတင်မောအဖျော်တော့တင်မောတက်ရတော့မယ်မညာအလိန်ခံရတာအယူပြီညာတိုင်းခေတာအင်းရှိမှာဝရဏာထွက်ပြီးတော့ခြားတယောက်တည်းခြားတချင်းစာအုပ်တွေဝဲအဲ့တော့တချင်းစာအုပ်တွေဆိုတော့ကော့ကော့တချင်းစာသားတွေရောအကုန်တွဲပါတယ်အဲ့တော့ဓမ္မီးတွေမီးအိမ်တွေမထုံးနိုင်ဘူးအဲ့ရှေ့မှာဆေးရုံလေဖျောင်းနိုင်ပြီးလေးနဲ့ဟောညာ12နာရီတနာရီအော်ရာအော်ရာယူရာအဲ့အဲ့ဖျောင်းနိုင်ပြီးနဲ့ရောက်အောင်ခြားเออๆอ่าอาชัยเออลามาโลไอ้คิกกาละลามามากีดาสุสุบีตีจาเรลุงเหงตบาวะบ่อุกข่มบ่ออุกข่มเล่ดิสิเรอุกข่มเล่มาถ่ายให้มีกีดาตีจาเออกว่าญา9นาทีแล้วด้วยเปลี่ยนลาบีตะเงินจีนเนี่ยบ่สุตีเนี่ยอ๋อไอ้บ่าเออว่าเซ็งลืนทะจีนကိုကလာပေါ့ကိုရဲ့အတန်တဘာဝဥသိဉ္ဏံတို့ဥစိန်လွင်တို့လို left tone ပေါ့နော်ဘယ်တန်ကြအဲ့တော့စိန်လွင်ကိုယူတာနှုတ်မဆက်နဲ့ငါကိုမင်းငလေးဟာယောဂီတာတီဗီကိုဆိုလိုက်အဲ့ပွဲအဲ့လိုဘွားနဲ့ဖြတ်ခဲ့တော့ယူတယ်လုံးနဲ့တော့ရင်တော့ရင်တော့ ਨੇ 81 ပေါ့တော့မနေနိုင်တော့ဘူးအေးခွေခွေလောက်လုတ်ပြပါမရဟုတ်ပစံလိုရလေပစံဟိုလုတ်လုတ်ကြအမေရလောက်ကဲ့သည်ဒေးရောင်းလုံး4000ခွဲလောက်ရတယ်ထင်သူစိန်လောက်ကတည်းရောင်းပြီးတော့အခွေထုတ်ပေးမယ်အဲလာလာအဲ့တော့ခွေထုတ်တဲ့ပတ်စံတခွေလုံးလုံးမှကြီးတာရေးတာဆိုတာတော့ကိုဆိုတော့အတန်သွင်းတာငွေ1000 3000ရှိရင်ခွေတခွေဖြစ်တယ်ဒီချိန်ပြောရင်ရည်စရာကြီးပေါ့နော်ဟာသားဒီချိန်မှာယာကနန်းဖြစ်နေအဲ့တော့အဲ့1000 3000ဆိုတော့လေတကယ်ကိုတန်ဖို့ယံတန်ကြီးမာတဲ့အချက်အာရမေရပစံထုတ်ပေးပြီ71မှာစယူတာမေရခွေမလုပ်ပေးဘူး73ခွေစလို့အ3နှစ်လောက်ကြာတယ်အလုံးမယ်ဆိုပြီးရည်ရွယ်နေတဲ့ဟာယူတုတ်နေတာပစံအမေရှိရနေအဲ့လိုလုံနေရနေ73မှာမေရပစံထုတ်ပေးပြီခြားအဲ့တော့ကက်ဆက်ကြီးအမေရကက်ဆက်ကြီးအကောင်းသားကြီး equalizer တို့အောင်နဲ့ကက်ဆက်ဆိုတာအဲ့တော့အရန်ရှားတဲ့ချိန်အမေရဝယ်ပေးတာလောကအဲ့ကာလာအရန်လဲကိုရီးယားငယ်တော့အလိန်ကောက်တွေလဲခံရပေါ့နော်အလိန်ကောက်ဆိုတော့မလို့အဖက်နဲ့ဂုံနဲ့ပတ်စံနေပေါ့ဟိုလိန်သွားတယ်တို့အခွေလို့ပြေးမယ်ဆိုရင်အဲ့လိုမဟုတ်ပါဘူးကိုကကိုလုံနေရင်ကနေမလို့လာတဲ့ waste တွေပေါ့နော်ဖြစ်တာဖြစ်တော့မြတ်တော်ပြီပတ်စံ1000ဂုံနေပြီလုံပြီးတော့ဟာတေးပြီတေးပြီဆရာပေါ့အဲ့မှာလိုလိုငါအဲ့လိုနဲ့ကြာရတယ်3နှစ်လောက်အဖေကောက်လိုက်ကောင်းကောက်တော့ခွေရလက်တန်းလန်းကြီး
တချင်းနဲ့လည်းအဲ့ဆရာကြီးရေးပေးတယ်အဲ့ဆရာနှစ်ယောက်ရေးပေးတယ်စာသားတွေကိုနဲ့ ground စာတွေဖြစ်ကြဘယ်လိုကြောင့်ဖြစ်တယ်လဲဆိုတော့သူတို့ကကြပြဆရာကိုကတချင်းဆုံမဲ့လူအော်အဲ့ခေတ်ကာလက copy ပေါ့အင်္ဂလိပ်ချင်းတွေတော့ဗမာစာသွတ်သွင်းတဲ့အချိန်မှာသူတို့ကလည်းသူတို့မာနနဲ့သူတို့စာကိုကြပြအောင်အထီးမခံဘူးဒါပေမဲ့တချင်းရ copy ဆိုတော့သူပုံစံကရှိပြီးသားသူတို့စာသားပုံစံကွက်ဒီရှိနေတဲ့ music တဲ့ကိုမဝင်ဘူးအဲပြောကြည့်ဆိုရင်မှခုံတန်းရှည်ပန်းညံသူတို့ရေးတာခုံတန်းရှည်ပန်းညံခုံတန်းရှည်ဆိုတာဒီဘန်နူလာပန်းညံနဲ့မှအဲတော့ခုံတန်းရှည်လေးနေအဲပန်းညံနဲ့မှအသင့်ထိုင်ရင်ကိုရောမြူလေးကနေဘဝကိုစားရတာကိုစုလေကြီးရေးဆိုလေဖေးစံနေကြပြဆရာကြီးစုတဲ့နေရာနေကျန်းစာသားလေးထဲတော့ခုံတန်းရှည်ပန်းညံတချင်းတကယ်ခုံတန်းရှည်ပန်းညံဟာအသင့်ထိုင်ရင်ရှာစာသားမိုက်ကွတ်ရှင်းလဲဆိုလဲဆိုခုံတန်းရှည်ပန်းညံဟာခုံတန်းရှည်ကိုကဗမာလိုဗမာစကလုံးရောအယံကြီးထားတဲ့သတိထားတဲ့လူဆိုမင်းညာရဲဦးကိုကိုခုံတန်းရှည်ပန်းညံဘလို့မအဲ့တန်စင်တော့မဝင်ခုံတန်းရှိပန်းခုံတန်းရှိခုံတန်းရှိပန်းခုံတန်းရှိပန်းမာအစီအမဖြစ်ဘူးဘလို့မှဆိုလို့မရဘူးဒီစာသားဘယ်လိုပြောမလဲစဉ်းစားပါဦးဒါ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 ခုံတန်းရှိပန်းညံဆိုတော့ဟောခုံတန်းခုံတန်းရှိဗမာခုံတန်းရှိဗမာစာမရှိဘူးရေးတာခုံတန်းရှိအစီမဖြူကြအစီအပြင်းမှာကျွန်တော်စားလာအထီးမခံဆရာကြီးတွေအဲ့လိုနဲ့နေနေနဲ့သုံးလေးငါးလာဘလုံးကညှိလို့နိုင်လို့မရတော့ခွာပြဲကုန်ရတော့ရဆိုးခိုင်းမှာစိတ်တွေလေးသက်ဆန်နေလဲကိုအကောကစ်တေးတယ်မှာအလုတ်လေးပါလေဝင်လို့သေးသံသွင်းဆိုင်။ဘာဖြစ်လို့ဆိုတော့ခေသေးသံသွင်းအင်္ဂလိပ်ချင်းကိုအဓိကအားထားပြီးတော့ကူးပေးတဲ့ဆိုင်ဆိုတော့အဲ့ဒီကနေတချင်းတွေ copy တချင်းတွေကို select ဆွဲယူလို့ရတယ်။ချင်းနေနားထောင်ရတယ်။ဟိုအဆိုတော်ဘောင်းဆောင်နိုင်ငံမှာနိုင်ငံတကာမှာရှိတဲ့အဆိုတော်ဘောင်းဆောင်ရဲ့တချင်းတွေကိုလေ့လာခွင့်ရတယ်။အဲ့ဒီကနေမှ coffee car ကားရောဆိုတာတကယ်အင်္ဂလိပ်ချင်းအကောင်စားအမိုက်စားတွေဆိုတဲ့သူကလည်း John Cooker ဆိုတာတကယ်နိုင်ငံကျော်ကြီးကဘာကျော်ကြီးကိုဝင်းမထွေးနဲ့ကြာတွေ့တော့အိုက်ပိုင်ရှင်ကကိုလာမြင်နဲ့အခုတော့မရှိတော့ဘူးဒီကောင်လေးလေခွေလှုပ်ထားပြီးတော့ရှာတွေ့ကြည့်အောင်ကောင်တုတ်လို့တန်းလန်းနေဖြစ်နေတယ်ကိုမင်းထွေးရချဝမ်းရောင်ဆက်လို့အာကျွန်တော်ရှင်းရအာရေးပြီရှာကြီးအဲ့မှာကိုဝင်းမထွေးရလဲမေဆွေအခွေရယ်နဲ့ရန်အောင်မြင်တဲ့ချိန်သားနိုင်ချိမဲ့အော်ချိရမဲ့ဆန်ကြီးပဲပစံပေးရပါမယ်အလကားနေပါရေးပေးလမ်းမတစ်ဆောက်ကလိုက်ရေးတစ်ခုလမ်းရှောင်လာတယ်ဒါပေမဲ့ယုံမုန်းတဲ့နေပြန်ပြီးလို့အစတော့အမေကျေးဇူးကိုမထွေးကျေးဇူးကိုရဲဆိုတာရှိတယ်အကိုရပြီးသွားပြီဒါကိုပ္ပစံနဲ့ကိုလှုပ်တာကိုကကိုထုတ်ရတော့မှာထုတ်ဖို့ပန်းစံမရှိဘူးအမေလည်းဒုက္ခမပေးချင်တော့ဘူးဖြန့်ချီရဲဆိုတာရှိတယ်ဖြန့်ပေးမဲ့ကိုကအခွေသာပိုက်ထားတာကက်ဆက်ခွေတဲကိုအတန်သွင်းဖို့လို့ဘာလို့ဆိုတာဒီသေးတောင်တဲ့ဆိုင်နေဖြန့်ချီပေးမှာဟုတ်လားဇလန်းလာပြီအဲ့ဒါပန်းစံပေးရမှာလကားမရဘူးလိုက်ပြရတော့လေဆိုင်နဲ့ချက်ကောင်းနိုင်တည်တည်ပြတ်နော်ကိုရဲ့အဲ့ရွှေရင်အေးဆိုရယ်မေဆွေအခွေဝင်းမင်းထွေးနဲ့ပတ်သက်ပြီးတော့အောင်မြင်တာပတ်စံနဲ့ရတာကိုမင်းထွေးနဲ့ပတ်သက်ပြီးတော့ကိုရဲ့သူဖြန့်ပေးမယ်တော့ဖြန့်ပေးဟုတ်ပြီဖြန့်ဖြန့်မယ်အော်ဖြန့်ပေးမှလူရှိတာကျေးဇူးတင်တယ်လေအဲ့ကိုဟုတ်တော့ဟုတ်နေတော့ဆိုတော့ဖြစ်လာအဲ့အချိန်မှာ
ကိုရဲကောင်မေဆွေရကိုရဲကောင်ကကိုကိုင်စာတို့အောင်ကိုလက်တို့ကိုကလားလေးတဲ့ငငယ်တော့နောက်တာရောင်းတယ်ချင်းမိုက်တယ်ချင်းနေရောင်းတယ်ကလားလေးရောက်ရှိတယ်ပွဲရရှိရင်အဲ့တော့အစိုးရဘောက်ဆာဆိုတဲ့ဘောကခြေစုံကထိတ်ဆုံးဆက်ဆန်းရင်ပေါ့ဆက်တယ်အေးအေးဆိုညနေကျရင်စားညပွဲတကယ်စားတဲ့ချိန်ညထိတ်ဆုံးကထွက်မယ်လို့ကိုတို့ဘောက်ဆာတွေထွက်ရတယ်အချိန်ကောင်းထွက်ရင်ပြိတ္တကထုမှာလေထိတ်ဆုံးထိတ်ဆုံးဆိုတော့လေတီဝိုင်းကြီးနဲ့ပြိတ္တတွေအများကြီးနဲ့ဆိုတော့ဟောငါကွာကိုရဲကောင် recommend ပေးတာဒီကလားလေးတကောင်ဆိုတာကောင်းတယ်ရှင်းနေလဲကောင်းကိုကိုင်စာရကိုကိုလာတော့နေပွဲတွေခကြီးထွက်တာပြင်မနာနှစ်ချိရှစ်စုပွဲဒါလုံးဝကိုတို့အစိုးရတွေကိုမှတ်ကြောက်တင်တဲ့ပွဲပြင်မနာမှာပြိသက်အပင်အဲ့အစိုးရအောင်မြင်မိတာမှအဲ့တော့ကိုချစ်ကောင်းတော်မဟုတ်ဘူးနာမည်မယူရသေးရဲထွတ်ဆိုပြီးခုပြောင်းပြဲတေးတန်ရှင်ရတော့ရဲထွတ်ဖြစ်ပါတယ်အော်ပြိတ္တကားပေါ်နေဆိုတာပြင်မနာမှာဘာကောင်လဲပေါ့အဲဒါမဲ့ကိုကငငယ်လေးရအလိုဝစ်စားရလို့ဂိုက်နဲ့စိုက်နဲ့ဝတ်တတ်တယ်ဝတ်လဲဝတ်တယ်မျက်မှန်ဆိုလဲငယ်ဘွားတွေကတတ်တာမျက်မှန်ကြိုက်တယ်နာယီတွေလက်စွပ်တွေပဲကြိုက်ဘူးဝစ်စားရလို့ဝတ်မယ်အတီရှာလေးဆိုလက်ခောက်လိုက်ရမှာဟုတ်ဒီကောင်ဂိုက်ကတော့အပြည့်ပေါ့ဘယ်လိုဆိုလဲပေါ့မဟုတ်ရထူမှာအောက်ကနေဂဲရနဲ့အုပ်တာပြင်မနာso so ho ha ပြိတ္တရဲ့ကြိုက်ကြတယ်အဲ့ဒီမှာ D1 ကကိုကိုင်စာရောဘာလို့อ่ะဖြစ်မှာတော့ဖြစ်ပြီတကယ်လဲအခွေထွက်တယ်မထွက်ခင်မှာဘာလုပ်လဲဆိုတော့စပယ်ဦးသေးတော်တဲ့ပိုင်ရှင်ဦးတန်းလွယ်သူဘာလုပ်ပေးလဲဆိုတော့တချင်းစာကိုနှစ်ချက်ကော်ဖီကားကဟိုတူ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 ကကိုတက်စီနေရကြတယ်တူတူလည်းအောင်မြန်ဟိမာနေဝင်းပြီးမှကိုဖြစ်တာတအုပ်နှစ်ချက်ကြိုရောင်းတာစာအုပ်ကိုတချင်းစာအုပ်ကိုစပီကာနဲ့တချင်းလေးတွေဖွင့်ပေးတယ်မှာချစ်ပူးတယ်ချစ်ပူးတယ်မလွယ်ဘူးယူတယ်ပိဒါကအဲ့စာအုပ်လေးတွေကင်အဲ့ရှေ့မှာဘေးမှာဆိုဘူရီဆိုင်ရှိတယ်ကြောင်နကောင်လို့ရှင်းမအုတ်ခုံရှိတယ်အဲ့မှာအပြစ်ဟာလူတွေကလည်းတချင်းစာအုပ်တွေဝယ်ကြအေးဆိုအဲ့မှာအဲ့ခြေရပလက်ဖောင်းကြီးအပြစ်တချင်းစာအုပ်လေးတွေတချင်းလိုက်ဆိုနေကြကြက်နေကြအဲ့ဒီဖြစ်ခွေထွက်တယ်ဘုမ်တိုင်းပြီးတော့အော်ချက်ကောင်းပြီတော့ရဲထုတ်ကလည်းနာမယူရတာကိုငင်းထွေးရေးပြီဆရာဒါလည်းနောက်မှပြန်သိတာအတူသားဝေးလာတယ်ဆိုရင် तू နာမည်ပေးဖို့ရယ် तू အဲ့ချစ်ကောင်းတော့ကနာမည်ရွေးထားတာအဲ့နာမည်ကိုကို့သားတပည့်ဟုတ်ပေးတယ်တကယ်ကိုသားလို့တပည့်လို့ညီလို့ကိုတပည့်လို့တောင်ဆက်ဆံတာမဟုတ်ညီလို့ထားတာသားလို့ထားတာချစ်ကောင်းအစီအာအစီအာမပြောရဲဘူးလေကြောက်တယ်လေနော်ဆရာ ਉਹ ဘောကဖင်းနေကောကောင်းနေကောနဲ့ဘာလို့အမေဥပြောမေချစ်ကောင်းဆိုပြီးပြေးတယ်ကိုမျိုးတွေ့ရတာတော့လေမေအဲ့နာမည်ကြီးကစိတ်ထဲမှာတမျိုးကြီးပဲမေကောင်းနေသားကောင်းနေအဲ့နာမည်ပဲရွေးအမေကပြောဒီချောင်းကအမေကာဘာရီရိုက်ကြပါနော် offset တင်တဲ့ full color တွေပေါ့အဲ့တော့ computer rain ပေါ်လေစလုံးဆိုလက်နဲ့စီရတာជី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 ကောတာတာမလာဘူးအခုမျက်နှာကို3ခု4ခုလောက်ကိုဖောက်ဖောက်ပြီးတော့ဓာတ်ပုံဓာတ်ပုံဖောက်နောက်တစ်ခုကတ်မျက်နှာ4ခုအဲ့လိုမျိုးတွေလုတ်ပြီးတော့လာခဲ့ရတဲ့ဘောဩဆိုဖြစ်ပါချစ်ကောင်းချစ်ကောင်းပေါ့နော်အဲ့လိုနဲ့စားလာချစ်ကောင်းကြတဲ့တာဘာနဲ့နောက်ဆို1986အောင်မြင်တာဟုတ်လား96 1960ကိုရေ
်ဒါအေးပေါ့စကားနော်လမ်းကြောင်းလွဲသွားတာပြောရင်လည်းအဲ့တော့ပြန်လို့ပြန်ရတော့ဘယ်လိုမျိုးကျေးဇူးတင်စာပြောကြတယ်နိုင်လို့မရဘူး ရောလား မရဘူး